baby လေးတွေလေထုတ်လျောင်းမဖြစ်အောင်နို့တွေအရန်ပြန်အန်တာမျိုးပေါ့နော်မဖြစ်အောင်လို့ဆိုလို့ရှိရင်လေထုတ်ပေးရမယ်အဲ့တော့လေထုတ်တဲ့အခါမှာဆိုလို့ရှိရင်ဒေါက်တာကိုမေးထားတဲ့ပေါ့နော်မိကုန်းလေးတစ်ခုကကြတော့လေကတော့ထုတ်ပေးပါတယ်ဒါပေမဲ့လည်း baby လေးကကြတော့လေနို့ဆိုပြီးတဲ့အခါမှာဆိုအိပ်ပျော်သွားတဲ့အတွက်ကြောင့်မလို့လေဘယ်လိုထုတ်အောင်လဲမသိဘူးလေထုတ်လိုက်တဲ့အခါမှာဆိုလည်းပြန်နိုးသွားမှလည်းဆိုတယ်ပေါ့နော်ဒီမျိုးလေးမေးထားတာရှိတယ်အဲ့အတွက်ကြောင့်မလို့ baby လေးတွေအိပ်သွားတယ်ပေါ့နို့ဆိုပြီးအိပ်သွားတဲ့အချိန်မှာဆိုရှင်လေဘယ်လိုထုတ်အောင်လဲဆိုတာလေးကိုပြပေးပါမယ်အဲ့တော့ baby လေးတွေကကြတော့ဒီလိုနို့ဆိုပြီးပြီဆိုလို့ပေါ့နော်ဒီလိုအိတ်သွားပြီဆိုလို့ရှိရင်ကြတော့ဘယ်လိုလုပ်လို့ရလဲဆိုတော့သူတို့ကိုဒီလိုမျိုးလေးသူတို့ရဲ့ပါးလေးကိုဒီပါးလေးကိုပေါ့နော်အခုရဲ့ဒီပခုံးလေးပေါ်မှာဒီလိုမျိုးလေးစောင်းပြီးတော့တင်တာဖြစ်ဖြစ်ဒါမှမဟုတ်လည်းမေးစီလေးကိုဒီလိုမျိုးလေးတင်ထားပြီးတော့ဖြစ်ဖြစ်ပေါ့နော်ဒီလိုမျိုးလေးထားပြီးလို့ရှိရင်ပခုံးပေါ်မှာဒီလိုလေးထားပြီးလို့ရှိရင်လေးထုတ်ပေးလို့ရပါတယ်ဒီလိုမျိုးလေးပေါ့နော်လေးထုတ်တဲ့ခါမှာဆိုတော့ကြောကိုဒီလိုမျိုးလက်နဲ့ဒီလိုမျိုးအပြားလိုက်ရိုက်တာမဟုတ်ခနဲ့လက်ခုံးပြီးလို့ရှိရင်ပေါ့ဒီလိုမျိုးလေးရိုက်ပေးခြင်းအဖြစ်လေးထုတ်ပေးလို့ရတယ်အဲ့ချိန်မှာဆိုလို့ရှိရင်ကိုကဒီလိုမျိုးထိုင်နေတာပဲဖြစ်ပလေးစေဒါမှမဟုတ်လို့ရှင်လဲဒီထပြီးတော့မှပေါ့နော်လမ်းလျှောက်ပေးတာပဲဖြစ်ပလေးစေပေါ့နော်အဲ့လိုမျိုးလေးနဲ့လေထုတ်ပေးလို့ရတယ်ဒီချိန်မှာဆိုရင် baby လေးတွေကမနိုးပါဘူးမနိုးဘဲနဲ့သူတို့ကကြတော့အိတ်လက်စာပုံစံလေးတိုင်းပဲဖြစ်ပြီးလို့ရှင်သူတို့ရဲ့ဒီခေါင်းလေးကိုလည်းထိန်းထားပေးမှဖြစ်တယ်ပေါ့နော်နောက်ပြီးတော့အခုရှိတာကကြတော့မေမေတို့ baby တို့နေနေပေါ့နိုးထုတ်ပေးတဲ့အခါဆိုလို့ရှင်တော့ဒီပခုံးမှာဆိုလို့ရှင်တော့ဒီတပတ်စာလေးပေါ့နော်တပတ်စာလေးတော့သူခံထားပေးဖို့လိုတယ်ကလေးကလေထုတ်နေနဲ့တခါလေးနိုးလေးပါပြန်ထွက်တယ်ဆိုလို့ရှင်ကိုယ်ကိုစုံမသွားအောင်လို့ပေါ့နော်အဲ့တော့ဒီမျိုးလေးထားပြီးလို့ရှိရင်လေထုတ်ပေးလို့ရတယ်အဲ့တော့ကလေးကလေထွက်သွားပြီးတော့ပုတ်ပြီးနေလေထွက်သွားပြီဆိုလို့ရှိရင်တော့ခေါင်းလေးကိုထိန်းဒီလိုလေးပြန်ယူပြီးသွားလို့ရှိရင်ကိုကပြန်ပြီးတော့မှပေါ့နော်ဒီပကတ်မှာပဲတိတ်မလားအဲ့ရပေါ်မှာပဲတိတ်မလားတိတ်မဲ့နေရာလေးမှာထားပြီးလို့ရှိရင်တိတ်ပေးလို့ရပါတယ်အဲ့လိုဆိုလို့ရှိရင်တော့ baby လေးတွေအိတ်နေရင်းနဲ့နှုတ်ထုတ်ပေးလို့ရပါတယ်ပေါ့နော်ကျန်တဲ့နီလန်းလေးတွေကတော့ baby လေးတွေနိုးနေတဲ့အချိန်မှာလေထုတ်ပေးလို့ရပါတယ်အဲ့တော့ baby လေးတွေကိုဒီပေါ့နော်ဘယ်လိုပြုစုစောင့်ရှောက်ရမလဲနောက်လို့ရှိရင်သူတို့အတွက်အာဟာရဖြစ်အောင်လဲဘယ်လိုမျိုးပေါ့နော်ကျွေးမွေးရမလဲဆိုတာကိုနိုးတိုက်တဲ့ခါမှာဆိုလို့ရှိရင်ပေါ့ဘယ်လိုမျိုးနိုးတိုက်ပေးရမလဲဆိုတာသိချင်တယ်ဆိုလို့ရှိရင်ဒေါက်တာကိုတိုင်းဖွင့်ထားတဲ့ newborn nutrition ရဲ့နောက်ပြီးတော့ဝိကိစ္စကလေးပြုစုစောင့်ရှောက်ရေးတင်တဲ့ newborn care course ဆိုပြီးရှိပါတယ်အဲ့တော့ကိုယ့်ရဲ့ baby လေးတွေကိုတေချာလေးပြုစုစောင့်ရှောက်ခြင်းနဲ့အမားလည်းမပါခြင်းဘူးနောက်ပြီးကိုယ့်ရဲ့ပေါ့နော်ခုလက်ရှိမှာဆိုလို့ရှိရင်ဖြစ်နေပြဿနာတွေဖြေရှင်းခြင်းနဲ့ဆိုလို့ရှိရင်ဒေါက်တာဖွင့်ထားတဲ့ newborn care နဲ့ newborn nutrition course ကိုလာရောက်တက်နိုင်ပါတယ်